Hello မလားခင်ဗျကျွန်တော်ဒီနေ့ပြပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က corporate team မှာ page quality အဝါဖြစ်နေတယ်ဒီ page ကမသိနားမလဲပဲနဲ့သူရဲ့ page မှာဘယ်လို post တင်ခဲ့မိတယ်ဘယ်လို content မျိုးတွေတင်ခဲ့မိတဲ့အတွက်ကြောင့်သူရဲ့ page quality အဝါဖြစ်သွားခဲ့တယ် page quality အဝါရနဲ့အစအပြား Facebook team ကိုဘယ်လို request ပေးတင်ပြီးသွားရမလဲဆိုပြီးဒီနေ့ဒီပြအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဒီမှာတစ်ချက်ကြည့်မှဆိုရင်ကိုယ်ပိုင် video မဟုတ်ဘဲနဲ့အခြား website အခြား page က video တွေအလွယ်တကူတောင်းအောင်ဆိုပြီးတခြား edit မလုပ်ဘဲနဲ့သူရဲ့ page မှာတင်ပြီးသွားတဲ့အတွက်ကျွန်တော် video ကတစ်ဆင့် corporate team page quality အဝါဖြစ်သွားခဲ့တယ်အဲ့ဒီဥစ္စာ face လုပ်ဖို့လည်းပတ်သက်အားအသေးစိတ်ပြပြပေးမယ်အတွက်ကျွန်တော်ဒီ page မှာပြောတဲ့အတိုင်းပဲ page quality တစ်ချိန်တော့ပြန်မှာအနေချင်းကျွန်တော်ရှင်းပြပေးမယ်ဒီ page မှာဖြစ်ပေါ်ဖြစ်နေပတ်သက်ပြီးပေါ့နော်ပြီးလို့ရှိရင် page quality တစ်ချက်တော့မယ်ဒီမှာတစ်ချက်ကြည့်မယ်ဆိုရင် page some issue ဆိုမှအောက်မှာ computer နဲ့ violation ဆိုထိထားတယ်ပြီးလို့ရှိရင်သူအဓိကပေါ်ပြထားတဲ့ဥစ္စာတော့ intellectual property violation ဆိုတော့ကျွန်တော်ကိုယ်ပိုင် content မဟုတ်ဘဲနဲ့ tab ပါတီကူးဖြစ်မရှိပဲဆိုလုံးအရာအခြား website အခြားတင်နေအခြား page က video တွေအလွယ်တကူတောင်းအောင်ဆိုပြီးတခြား edit မလုပ်ဘဲတင်တဲ့အတွက်ကျွန်တော်တို့ page မှာ strike 5ကျင်ထိထားခဲ့တယ်တချို့ page မှာဒီမျိုး strike 5ကျင်လောက်ထိထားခဲ့တယ်ဆိုရင်ဒီနေ့မှာ has been removed has been deleted ဆိုမှ page မှာ post တင်တဲ့အပိုင်းပေးထားခဲ့တယ် message ပို့တဲ့အပိုင်း back ပို့နေတဲ့ကျွန်တော် active use ဆက်လို့တဲ့တချို့ tele page မှာတော့ဒီလိုမျိုး corporate နည်းနည်း strongly ရှိတယ်ဆိုနည်းနည်းပြင်းတဲ့ဥစ္စာထိထားခဲ့မယ်ဆိုကျွန်တော် Facebook ထဲမှာ page ကပျောက်သွားနိုင်တယ်ဒါမှမဟုတ်ရင် editor အဆင့်နဲ့ monitor အဆင့်ကြောက်တော့ဖို့နိုင်တဲ့ကျွန်တော် active use ဆက်လို့တဲ့ဒီနေ့တခုကျွန်တော်ပြောချင်တယ်ကျွန်တော် page ကအကြောင်းကြီးအမျိုးမျိုး strategy page အခြားသော reason ကြောင့်ဖြစ်ပြီး page quality မှာ error တက်တော့ခဲ့ပြီဆိုရင်တော့ကျွန်တော် page မှာ post အသစ်တွေ development တွေလူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့်မို့ reach engagement ကျတော့ခဲ့တဲ့အတွက်ကြောင့် active use ဆက်လို့ရပါတယ်ဒီ page ကဘာကြောင့် corporate မှာ page quality အဝါဖြစ်လဲဆိုရင်အခုနပြောတဲ့အတိုင်း page ကိုကျွန်တော်တခြားလေးစစ်စစ်လိုက်တဲ့ချိန်မှာတော့ဒီ page ကကိုယ်ပိုင် video မဟုတ်ဘဲနဲ့အခြား page က video တွေအခြား TikTok က video တွေအလွယ်တကူ download ဆိုပြီးတခြား edit မလုပ်ဘဲနဲ့သူရဲ့ page မှာတင်ပြီးတော့တဲ့ကျွန်တော်ဒီမျိုး page quality အဝါဖြစ်သွားခဲ့တယ်အခုတော့ဒီ page owner ကျွန်တော်တခြားလေးပြပြပေးတယ်ဒီ page owner မသိနားမလဲပဲနဲ့ကိုယ်ပိုင် video မဟုတ်ဘဲနဲ့အခြား WhatsApp က video တွေအခြား TikTok က video တွေအခြား page က video တွေအလွယ်တကူ download ဆိုပြီးတခြား edit မလုပ်ဘဲတင်ပြီးတော့တဲ့ကျွန်တော်သူရဲ့ page မှာ corporate မှာဒီလိုမျိုးဖြစ်သွားခဲ့တာပေါ့နော်ဒီဥစ္စာနဲ့ပတ်သက်ပြီးဒီ page owner အားလုံးအသေးစိတ်ပြပြချင်မှာဒီ page owner ဘက်ကနားလဲတော့ပေါ့မှာအခုဆိုလို့ရှိရင်ဒီ page မှာ copy post copy content copy video နဲ့ပတ်သက်အားလုံးဖြတ်ပြီးမှကျွန်တော် copy content တွေ copy လုပ်ပြန်ဘလို့ edit လုပ်ပြီးတင်သွားရဆိုမှဒီ page owner ကျွန်တော်အားလုံးအသေးစိတ်ရှင်းပြပေးတယ်သူများ page က video download ဆိုပြီးဘလို့ editing လုပ်သွားရလဲဆိုကျွန်တော် video file နဲ့အသေးစိတ်ရှင်းပြပေးတဲ့ဆက်မှာဒီ page မှာနားလဲတော့ပေါ့ပြီးအခုဆိုရင်သူရဲ့ page မှာအားလုံးကတေချာလေး edit လုပ်ပြီးတင်ထား video ရှိတယ် copy နဲ့အားလုံး looking တဲ့အတွက်ကြောင့်ဒီ page ကို request ပေးပြီးတင်ပြီးစေအောင်လုပ်တော့ပေးပါမယ်ဒီ page ကကျွန်တော် service address ဆိုရင်ဒီနေ့နဲ့ဆိုရင်သူက12ရက်ရှိတော့ခဲ့ပြီဒီ page မှာရှိတဲ့အမှန်နဲ့ပတ်သက်အားလုံးဖြတ်ပြီးမှကျွန်တော်ဒီ page ကို load တဲ့အပိုင်းလေးကျွန်တော် fix လုပ်ပြီးသွားတဲ့အခါမှာတော့ဒီ page recommendation တစ်ချက်နေပြီးကျွန်တော်ပြပေးမယ်ဒီမှာတစ်ချက်ကြည့်မှဆိုအားလုံးက content နဲ့ recommendation ဖြစ်သွားခဲ့ပြီ page လည်း no violation ဆိုပြီးဖြစ်သွားခဲ့ပြီပေါ့နော်အဓိကဒီ page quality ကို fix လုပ်ဖို့ကျန်တယ်ပေါ့နော်ဒီမှာတစ်ချက်အားလုံးကအဆင်ပြေသွားခဲ့ပြီဆက်ထချင်းကျွန်တော်တို့ service add-on ဆိုရင်တော့ဒီနားမှာ hour လေးပြနေတယ် page not recommendation ဆိုပြီးဒီနားမှာဆိုရင် page violation page has violation ဆိုပြီးမှသူကပြတာပေါ့အခုဆိုရင် page has no violation ဒီ page မှာ issue မရှိဘူးဘာ error မှမရှိတော့ဆိုပြီးမှပြတယ်အခုတော့ဒီ page မှာဒီ page quality အဝါဖြစ်တဲ့ဥစ္စာပဲကျန်တယ်ကျန်တဲ့အပိုင်းတွေအားလုံး counter ဖြစ်အားလုံး right ဖြစ်တော့ဖြစ်တဲ့အတူကျွန်တော်ဒီဥစ္စာကျွန်တော်တို့ request တင်ပြီးကျွန်တော်စေရလုပ်ပြပေးမှာအားလုံး step by step တစ်ချက်သွားလိုက်အောင်ဖွင့်ထား link ထားနေတာလည်းသွားမယ်အဲ့တော့ကျွန်တော် request တင်ပြီးတင်ဖို့အတွက် link လေးဖွင့်ထားရှိတဲ့အတွက်ကျွန်တော်ဒီ link ထက်ကျွန်တော်ဒါလိုက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေမယ် home page ဆိုတစ်ချက်ရွေးထည့်ပြီးကျွန်တော်ဒီမှာဆို request တင်ပြီးတင်ရမှာစာသားလေးကျွန်တော်တစ်ချက်ရေးပြီးထည့်သွားပါမယ်အဲ့တော့ဒီစာသားတစ်ချက် copy လုပ်မယ်ပြီးလို့ရှိရင်ဒီမှာတစ်ချက် page လုပ်ထည့်မယ်ဒီမှာဆိုလို့ရှိရင်ကျွန်တော် page ရဲ့ URL link ပိုင်းအားလုံးထည့်ထားတယ်နောက်တစ်ခုကျတော့ကျွန်တော် page ရဲ့ screenshot ထည့်ထားမယ်ဒီ page quality အဝါဖြစ်တဲ့ screenshot ပေါ့နော်ကျွန်တော် screenshot လုပ်ပြီးအစင်လေးထားတာရှိတယ်ကျွန်တော်ဥစ္စာတစ်ချက်ယူလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ submit ဆိုပြီးပို့လိုက်ပါမယ်ကျွန်တော်ဒီနေ့ခဏလေးစောင့်မယ်ခဏလေးစောင့်ပါဦးနော်ကျွန်တော်စနေနေ့ process ကြတယ် okay ကျွန်တော်ဒီလိုမျိုး submit ပို့လိုက်ပြီဆိုတာ Facebook team တွေပြီးတော့ရောက်တော့ပြီပြီးလို့ရှိရင်ဒီ page မှာဒီမျိုး strike လေးတွေ intellectual properties strike လေးတွေ5ကြိမ်ထိတဲ့အတွက်ကျွန်တော်ဒီနေရာနဲ့မဖြစ်မနေ request ပြီးတင်ပြီးသွားမယ်အတွက်ကျွန်တော်ဒီဥစ္စာတစ်ချက်နေတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေတော့မှကျွန်တော်ဒီမှာ solution ရဒီ page ရဲ့နာမည် copy ပြီးထည့်တော့မယ်ဒီ page နာမည်မြန်မာစာတန်းတို့ဖြစ်ပါတယ်ဒီလိုမျိုးကိုယ်ပိုင် video မဟုတ်ဘဲနဲ့ copy post copy video တင်ပြီးတော့မှဆိုရင်တော့ page လေး edit လုပ်လို့ရပါတယ်ပြီးလို့ရှိရင်ဒီမှာ admin email တစ်ခုရိုက်ထည့်ပြီးမှကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှဒီမှာဆိုရင်ဒီ page ရဲ့ URL link တစ်ချက် copy လုပ်မယ်ပြီးလို့ရှိရင် page လို့မှထည့်မယ် န
နောက်တစ်ခုကျတော့ကျွန်တော် page ကဘာကြောင့်ဒီလိုမျိုးဖြစ်တော့ခဲ့ရဆိုတော့အကြောင်းနဲ့ပတ်သက်ပြီးဒီစားလေးရှင်းပြပြီးသွားရမယ်အတွက်ကြောင့်အဲ့ဒီအတွက်ကျွန်တော်ဒီမှာစာအစင်းတွေရေးပြီးထားအောင်ဆိုရှိရကျွန်တော် page မှာဆိုပထမတော့ကကိုပိုင်ဗီဒီယိုမဟုတ်ဘဲနဲ့ energy content တင်ခဲ့ပြီးတယ်အခုဆိုရင်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်မှာအခုဆိုရင် copy content နဲ့ပတ်သက်အားလုံးဖြတ်ပြီးမှအခုဆိုရင် own video own image ကိုပိုင် content လောက်ပဲတင်ထားဆိုတော့အကြောင်းနဲ့ပတ်သက်ပြီးဒီစားလေးရှင်းပြပြီးမှကျွန်တော်ဒီနေ့တစ်ချက် page လုပ်ပြီးထည့်ပါမယ်ထားပြီးစင်ကျွန်တော်အခုနအတိုင်းပဲကျွန်တော်ဒီ page quality ရဲ့ screenshot တစ်ချက်ပြန်ထည့်မယ်ပြီးလို့ရှိရင်ဒီဥစ္စာတစ်ချက်အမှတ်ချစ်ပြီးမှဒီမှာတစ်ချက် sign ထုတ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ့ sign ဆိုတာပို့လိုက်ပါမယ်ကျွန်တော်မခဏစောင့်မှာ I am not robot တစ်ချက် click နေပြီးသွားရပါမယ်တစ်ချက်နေမယ်ပြီးလို့ရှိရင်ဒီဥစ္စာတစ်ခါကျနည်းနည်းကြာတယ်ကြအောင်လောက်ရတာ verify ပြီးလို့ရှိရင် submit ကျွန်တော်ဒီမှာခဏစောင့်မယ်နော်ကျွန်တော်ဒီ screenshot ဒီဟန် select file set နည်းနည်းအဆင်မပြေဘူးဖြစ်နေပြီနည်းနည်းကြာတာပါနော်တကယ်ဆိုလို့ကျွန်တော် file set က1500အမြောက်1000 set ဖြစ်ပါတယ်ဒီမှာတစ်ချက်ချင်းမဆိုရင် request submit တင်လိုက်တဲ့ဥစ္စာ from submit successfully ဆိုလုံးဝအောင်မြင်တော့ခဲ့ပြီကျွန်တော် request submit တင်အောင်မြင်တော့တဲ့အတွက် Facebook တင်မှာ check out လုပ်ပြီးမှကျွန်တော်ရဲ့ email မှာ response ပြန်ပေးလာမှာပေါ့နော်ကျွန်တော် email တစ်ဆင့်ပြန်ကြည့်ရမယ်ဒါပေမဲ့အခုချက်ချင်းမို့24နဲ့ပြည့်မှလည်းသူက response ပေးတယ်အဲ့ဒီ response ပေးတဲ့ဆိုကျွန်တော်တစ်ချက်ပြန်ကြည့်ရမယ်တကယ်လို့ကျွန်တော် page အမားကျန်ပြီးအဲ့ဒီအမားပြန်တစ်ဆင့်ပြန်ဖြတ်ပြီးမှ clear လုပ်ပြီး check out လုပ်ပြီးမှပြန် request ပြီးတင်ပြီးတော့မှဆိုရင်ဒီ page ကတိတ်မြတ်ပြန်ပြန်မှဆင်းတော့ပြန်မှာပေါ့နော်ဒီတိုင်းမှာပဲကျွန်တော်ဒီနေ့တစ်ချက်ရှင်းပြပေးမယ်ကျွန်တော် page မှာကိုယ်ပိုင်ဗီဒီယိုမဟုတ်ဘဲသူရ page ကဗီဒီယိုတောင်းဆိုပြီးတင်မယ်ဆိုလို့ရှိရင်တော့ဒီတိုင်းပြပြတာဆိုနားတော့မလဲလောက်ဒါပေမဲ့ကျွန်တော်ဒီဗီဒီယိုလေးတွေကျွန်တော်တင်ထားပြီးတော့ပေါ့နော် corporate video corporate လုပ်ရင်ဘယ်လို edit လုပ်ပြီးသွားရမလဲအကယ်လို့ကျွန်တော် page မှာဒီလို tab ပုံနဲ့ပတ်သက်ပြီးကိုယ်ပိုင် tab ပုံမဟုတ်ဘဲအခြား page အခြား website ပုံဒါမှမဟုတ် use လုပ်ပြီးတဲ့ tab ပုံတွေကျွန်တော် page မှာ corporate မလာတင်နေဆိုရင်အဲ့ tab ပုံတွေတောင်းဆွဲလိုက်ပြီးတခြားလေး crop လုပ်ပြီးမှအဲ့ tab ပုံမှာကျွန်တော် page နဲ့ပြ page လုပ်ပြီးဒါမှမဟုတ် tab ပုံနဲ့သက်ဆိုင်တဲ့စာသားတစ်ခုရေးထည့်ပြီး page မှာတင်တော့မယ်ဆိုရင်တော့ copy content နဲ့ copy post နဲ့ 100% လုပ်ခင်ပါတယ်ခင်ဗျာနော် okay ဒီနေ့ဒီမှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်တယ်တကယ်လို့လူချင်းပြီးတော့မသိနားမလဲရှင်းတဲ့အပေါ်ပိုင်းကနေမတစ်ဆင့် contact လုပ်မှအမြင်မြန်နေတယ်အကယ်လို့ဒီ service ပိုင်းနဲ့ add လုပ်ချင်တယ်ဆိုရင်အပေါ်ပိုင်းကနေမတစ်ဆင့် contact လုပ်မှအမြင်မြန်နေတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်